ုံနှင့်ချင်အသားတွေအစီအစဉ်မှနေလိုက်တာတောတန့်ရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါရရှင်တောတန့်ရှင်များရှင်ခရစ်တက2014ခုနှစ်ဇူလိုင်လ30ရက်မြန်မာတက္ကသိုလ် 1386 ခုနှစ်ဝါကောင်လဇန်နေ့ရက်ဗုဒ္ဓဟူးနေ့ပြုနေ့ချင်အသားမြန်မာအစီအစဉ်များကိုစတင်တင်ပြနေပါရရှင်ရှင်များခင်ဗျာ AWR မြန်လင်းချင်းအသံမြန်မာအစီအစဉ်ကိုနေ့နဲ့6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 9033ညာပိုင်း9နိုင်မှ9နိုင်ခွဲအထိ22မီတာ kHz 13625အနေနဲ့စတင်ထုတ်လွှင့်ပေးနေပါတယ်ခင်ဗျာတောတာရှင်များရှင်ဒီကနေ့ဗုဒ္ဓဟူးနေ့မှာထုတ်လွှင့်ပေးမယ့်အစီအစဉ်တွေကတော့ယနေ့အတွက်မင်္ဂလာမို့မသားဖွေရတမချန်းစာပုံပြင်အမေးရှိရင်အဖြေရှိတယ်ဆိုတဲ့အကြောင်းတွေဖြစ်ပါလိမ့်ရှင်သောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါလိမ့်ရှင် I don't know if I go shin I don't know if la gai swe yue lan pya du တောတာရှင်များအတွက်မင်္ဂလာရှိသောနေ့ရက်တည်းဖြစ်စေဖို့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်အားဖြင့်ဘာဝရဘုရားသခင်ကိုမိတ်ဆက်ပေးပါရစေဒီနေ့အတွက်တော့ကပောက်ကြံခန်းကြီး22အငယ်17နဲ့17ကိုဖတ်ပြီးတော့ခွန်အားယူရပါစို့ဘာဝရဘုရားကြီးကောင်းငင်တမန်ကအာဗြဟံအာဗြဟံဟုအောင်းငင်ဘောကခေါ်လေ၏အာဗြဟံကကျွန်ုပ်ရှိပါ၏ဟုလျှောက်လင်ထိုလူလင်ကိုမထိမခိုက်နှင့်အလင်းမပြုတ်နှင့်တောတာရှင်များမင်္ဂလာပါခင်ဗျာကျွန်တော်တို့ညီအကိုတွေဟာမကြာခဏဆိုလိုသူကြဆဲကြအော်ကြဟစ်ကြနဲ့တယောက်နဲ့တယောက်ဆိုင်ခေါ်ပြီးတော့မကြာခဏထိုးတတ်တတ်ကြပါတယ်ညီကိုနှစ်ယောက်ကဗားတပြန်ကြားတပြန်သူ့ထိုးကိုထိုးနဲ့အဲ့ဒီခါမျိုးမှာအဖေကသာကျွန်တော်တို့ကိုဖြံပြေးပေးလေခွဲထုတ်ပေးလေရှိပါတယ်ဖေကလေးချုံခေါ်လိုက်လို့ရှိရင်ကျွန်တော်ညီကိုနှစ်ယောက်အဖေသွားစီတဲ့အခန်းထဲကိုဝင်အဲ့ရပေါ်မှာဝလျားမောက်ကြောခင်းပေးရပါတယ်နောက်ဘာလို့ဖြစ်မယ်ဆိုတာကျွန်တော်စောင့်ဆိုင်နေရပါတယ်အဲ့ဒီခါမှာအဖေကသူ့ရဲ့ကပတ်ကိုဖြုတ်ပြီးတော့ကျွန်တော်တို့ကြောပြင်ကိုရိုက်ပါတော့တယ်သူ့ရဲ့လက်ကိုမြောက်လိုက်တဲ့ကျွန်တော်တို့မျက်စိမိတ်ဇုံမိတ်ပြီးတော့တင်မားကိုစတီးတန်ခံထားသလိုပဲတောင့်ခံထားရပါတယ်အဲ့လိုအချိန်မျိုးမှာအမေကလာလို့အဖေရဲ့လက်ကိုဖမ်းဆုပ်လိုက်ရင်ကောင်းပါပဲလို့ကျွန်တော်တို့ကမျှော်လင့်မိပါတယ်တခါမှတော့အမေဖိတ်လက်ကိုဆုပ်မကင်ဘူးပါဘူးတော်တာရှင်တို့ခင်ဗျာသာဝရဘုရားသခင်ရဲ့ကောင်းကင်တမန်ဟာသူစီစဉ်ထားတဲ့ဇက်ွက်ကိုကောင်းကောင်းမြင်ပါတယ်။အာဗြဟံကသူ့ရဲ့ကြီးမားဆုံးရစ်ကောင်ကိုပူဇော်ဖို့ဆန္ဒရှိတဲ့အကြောင်းသူတွေ့ပါတယ်။သူ့ရဲ့သားကိုဖျားသခင်ကရစ်ပူဇော်ခိုင်းတဲ့အခါသူတကယ်ရစ်ပူဇော်တော့မှာဖြစ်ပါတယ်။ဖျားသခင်ကရစ်ပူဇော်ပါလို့တောင်းဆိုတဲ့အခါဖျားသခင်ရဲ့အမိန့်တော်အတန်ကိုနားထောင်ခဲ့ပါတယ်။အသက်ကြီးမားရတဲ့သားလေးဖြစ်ပေမဲ့ဖျားသခင်ပေးတဲ့သားဆိုတာသူနားလည်ပါတယ်။ဒါကြောင့်မို့သူ့ရဲ့သားဣဇက်ကိုရစ်ပလင်ပေါ်မှာတင်ပြီးတော့ရစ်ပူဇော်ဖို့စီစဉ်ခဲ့ပါတယ်ဖျားသခင်ဟာအာဗြဟံကိုနောက်ဆုံးစက္ကန့်အထိတုံ့ပြန်စေခဲ့ပါတယ်ဖျားသခင်ဟာသူ့ရဲ့ကျွန်းအာဗြဟံရဲ့လက်ကိုတွေးနဲ့မညစ်ညမ်းစေလိုပါဘူးဒါကြောင့်မို့ကောင်းကင်တမန်များအဲ့လိုချိန်မှာဖျားသခင်ကကျွန်တော်နဲ့အတူအလဲမှာပေါ်လာတတ်ပါလိမ့်မယ်သောတာရှင်များခင်ဗျာကျွန်တော်တို့ဟာဖျားသခင်ရဲ့ချစ်တဲ့သားသမီးများဖြစ်ပါတယ်ထာဝရဖျားသခင်ဟာကျွန်တော်တို့ရဲ့ဘေးပြူတတ်တဲ့လက်တွေကိုအဆိုးဘက်ကိုမရေးမယိုင်မိစေဖို့ကျွန်တော်တို့ရဲ့အတွင်းစိတ်ထဲမှာအမြဲအစင်တဲခိုနေတော်မူပါတယ်ဒါကြောင့်ဖရာသခင်သည်တောတာရှင်တို့ပေါ်မှာမကောင်းသောအနှိဋ္ဌာယုံမကပ်မရောက်ရလေအောင်ဖရာသခင်သည်ကောင်းကြီးပေးဆောင်မတော်မူပါလိမ့်မယ်အာမင်သူသခင်သည်Jesus
ဒီကနေ့ AWR မြန်မာမျောလင်းချင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကတီးဆိုရေးဆက်တီးကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များဒီစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်စီစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်။ထာဝရဘုရားရှင်ကနေသင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်သုံးလုံးချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။တော်တာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့တမချန်းစာပုံမြင်အစီအစဉ်ဖြစ်ပါတယ်ရှင်မျောလင်းခြင်းအတံမြောပိုင်းအစီအစဉ်ကိုဆက်လက်အတံလွှင့်နေပါတယ်ခင်ဗျာတော်ရရှင်ကလေးတို့ရေကလေးတို့ဝิญဉ်ခွန်အားတိုးပွားပြီးအသည့်အလိန်မှာဉာဏ်ပညာကြွယ်ဝဖို့တမချန်းစာပုံမြင်အားဖြင့်ဆုံးမတုန်တင်ပုံကိုနာတော်သားဆင်ရမယ့်အချိန်ရောက်လာပါပြီမျောလင့်ချင်းအတံမြမပိုင်းစီစဉ်ကိုစောင့်မျှော်နာတော်တာဆင်တဲ့ဒူလေးဒူမလေးတို့အားလုံးမင်္ဂလာပေါင်းနဲ့ပြည့်ဝကြပါစေကွယ်တမချန်းစာပုံမြင်တဲ့ကဒေါ်လေးလှလှပြောပြမယ်မှတ်သားဖွယ်ရပုံမြင်လေးတပုံကတော့ကြောက်ခဲတလုံးဖြစ်အောင်နိုင်သူဆိုတဲ့ပုံမြင်လေးပေါ့ကွယ်တူလေးတူမလေးတို့ရေဟိုးရှိရှိတုန်းကဣတရေလလူမျိုးတွေနဲ့ဖိလိုက်တိလူမျိုးတွေဟာစစ်တိုက်ကြတဲ့ကွယ်ဣတရေလလူမျိုးတွေဟာမှန်သောဖျားရှင်ကိုကိုးဝယ်ယုံကြည်သူတွေဖြစ်ပြီးဖိလိုက်တိလူတွေကတော့မှန်သောထာဝရဘုရားသခင်ကိုမကိုးဝယ်ကြတဲ့လူတွေဖြစ်တဲ့ကွယ်အဲ့ဒီဖိလိုက်တိစစ်တပ်ထဲကဂေါလျာဆိုတဲ့တာမာထွားကြိုင်းတဲ့လူကြီးတူရှိတယ်သူဟာဣတရေလစစ်တပ်ကိုတူးချင်းစစ်ထိုးဖို့မနေ့တစ်ခါညတစ်ခါအရက်40တိုင်တိုင်စိန်ခေါ်နေတဲ့ကွယ်ဣတရေလလူတွေဟာဂေါလျာကြီးရဲ့စိန်ခေါ်ချက်ကိုအင်မတန်မှကြောက်ရွံ့တုန်လှုပ်ကြတယ်တဲ့ဘရင်ရောတပ်သားတွေရောတူးတယောက်မှမထွက်ရဲကြဘူးတဲ့ကွယ်တနေ့တော့ဣတရေလလူမျိုးတွေဘက်မှအကိုတွေကိုစားစရာသွားပို့ရင်းဂေါလျာစိန်ခေါ်တာကိုတွေ့တဲ့တိုးချောင်းသားလေးဒါဝိဟာဂေါလျာကိုတိုက်လို့ကြောင်းဘရင်ကြီးကိုရှောက်တင်တာပေါ့ဘရင်ကြီးကဒီလူငယ်လေးဟာစစ်ထိုးရင်နိုင်မှာမထင်လို့စိုးရိမ်တာပေါ့ကွယ်ဣတရေလဘရင်ကြီးလည်းစိုးရိမ်စရာပဲကွယ်ဘာဖြစ်လို့လဲဆိုတော့ဖိလိတိတပ်ဖက်မှစိန်ခေါ်နေတဲ့ဂေါလျာကြီးဟာဂါသမျိုးသားဖြစ်ပြီးသူ့ရဲ့အရာဟာ6ဘီလောက်မြင့်တယ်125ဘောင်လောက်လေးတဲ့ကျေးဝါတန်ကြအင်ကြီးကိုဝတ်ဆင်ထားပြီးကျေးဝါခမောက်ကိုဆောင်းထားတယ်ကျေးဝါခြေဆုပ်ကိုလည်းပုတ်ထားပြီးတော့ကျေးဝါလက်ပစ်လံကိုပခုံးမှလွှဲထားတယ်သူ့လက်ထိုးလှန်ရဲ့အယိုးဟာတော်တော်ကြီးပြီးတန်လှန်သွားဟာ15ပေါင်လောက်လေးတယ်ဒါကြောင့်လဲလူတွေကြောက်ကြတာပေါ့ဒါပေမဲ့ဒါဝိတ်လေးဟာလုံးဝမကြောက်ဘဲဘယင်ကြီးကိုခွင့်တောင်းပြီးဘယင်ကြီးခွင့်ပေးတော့လောက်လွဲတစ်ခုနဲ့ကြောက်ခဲငါးလုံးကိုအိတ်ထဲထည့်ပြီးဂေါလျာကြီးရဲ့အရှိကိုမကြောက်မရွံ့သွားတဲ့ကွယ်ဂေါလျာကတော့သူ့တိုင်းလွားကိုကင်ဆောင်တဲ့လူရဲ့နောက်ကနေပြီးဒါဝိတ်နားကိုချိတ်ကပ်လာတယ်ဒါဝိတ်ကိုတေးသေးချာချာကြိတ်လိုက်တဲ့အခါရုပ်ရည်တနာကမာရှိတဲ့လူငယ်လေးတယောက်ဖြစ်နေတာကိုတွေ့ရှိရတဲ့အတွက်ဂေါလျာဟာငါ့ကိုမထီလေးစားလုပ်တယ်တောင်ဝေးလေးနဲ့ဘာဖြစ်လို့လာရတာလဲငါ့ကိုခွေးမှလို့လားအဲ့ဒီလိုပြောပြီးသူ့ရဲ့ဖျားကိုတိုင်တဲပြီးတော့ဒါဝိတ်ကိုကျိန်ဆဲတော်တာပဲတဲ့ကွယ်။နောက်ပြီးဒါဝိတ်ကိုလာခဲ့မိရဲ့အသားကိုငှက်တွေနဲ့သားရဲ့တရိတ်ဆန်တွေရဲ့အစာဖြစ်စေမယ်လို့ပြောတဲ့ကွယ်။ဒါဝိတ်ကလည်းဘယ်လျှော့ပါမလဲ။ဂေါလျာကိုဘယ်လိုပြောလဲဆိုတော့သင်ဟာဒါပြစ်လန်ထိုးလန်တို့နဲ့သာလာတယ်ငါကတော့သင်အန်တုတဲ့ဣသရေလစစ်တီတော်တို့ရဲ့ဖျားဖြစ်တော်မူတဲ့အနန္တတကောရှင်ထာဝရဖျားရဲ့နာမတော်နဲ့လာတယ်ဒီနေ့ပဲထာဝရဖျားသခင်ဟာသင်ကိုငါရဲ့လက်ထဲမှာအနင်းတော်မူလိမ့်မယ်ငါဟာသင်ကိုနှိမ်နှင်းပြီးသင်ရဲ့ဥကောင်းကိုဖျက်မယ်ဖိလိတိတပ်သားတွေရဲ့အသေးကောင်တွေကိုငှက်တွေသားရဲတရိတ်ဆန်တို့ရဲ့အစာဖြစ်စေမယ်ဒီအခါမှာဣသရေလအမျိုးသားတို့မှာအမှန်ပဲဖျားရှိကြောင်းတကဘာလုံးကသိကြလိမ့်
ိမ့်မယ်ဖယားသခင်ဟာမိမိတို့လူမျိုးကိုကယ်တင်ဖို့အတွက်ဓာလန်လက်နဲ့ကိုအသုံးပြုဖို့မလိုကြောင်းကိုဒီအရမရှိတဲ့လူတွေတွေ့မြင်ရမယ်ဖယားသခင်ဟာစစ်မဲ့ရေးရကိုပိုင်တော်မူတဲ့အတွက်သင်တို့ဖိလိတိလူတွေအားလုံးကိုတို့တို့ရဲ့လက်ထဲကိုအတော်မူလိမ့်မယ်ဆိုပြီးပြောစတဲ့ကွယ်ဒီလိုတတိပြောင်ပြောင်နဲ့ပြောလိုက်တဲ့ဒါဝိတ်လေးရဲ့အတန်းကိုဂေါလိယကြီးဟာကြားတဲ့အခါမှာဂေါလိယဟာဒါဝိတ်ရှိတဲ့နေရာကိုတဖြည်းဖြည်းချိကပ်လာတယ်။ဒီအချိန်မှာပဲဒါဝိတ်ဟာဂေါလိယနဲ့စစ်ထိုးဖို့ဖိလိတိတပ်ဦးကိုအလှင်အမြန်ပြေးပြီးလွဲအိတ်ထဲကနေကြောက်ခဲတလုံးကိုနိုင်ယူပြီးတော့လောက်လွဲနဲ့ဂေါလိယကိုပစ်ထက်လိုက်တယ်။ကြောက်ခဲဟာမမျော်လင့်ပဲဂေါလိယရဲ့နဖူးကိုထိမှန်သွားပြီးနဖူးပေါက်သွားတဲ့အတွက်ကြောင့်ဂေါလိယဟာမြေပေါ်ကိုငိုက်ဆိုင်လဲကျသွားတော့တာပဲတဲ့ကွယ်။အဲ့ဒီလိုဒါဝိတ်ဟာဓာမပါပဲလောက်လွဲနေပဲကြောက်ခဲတလုံးထဲနဲ့ဂေါလိယကိုတေလောက်တဲ့ဒဏ်ရာရစေပြီးနှိမ်နင်းလိုက်တဲ့ကွယ်ဒါဝိတ်ဟာဂေါလိယလဲကျသွားတဲ့နေရာကိုပြေးသွားပြီးဂေါလိယကိုခြေထောက်နဲ့နင်းလိုက်တယ်ပြီးတော့ဂေါလိယရဲ့ဓာကိုတအိမ်ထဲကဆွဲထုတ်ပြီးခေါင်းဖြတ်တတ်လိုက်တဲ့ကွယ်ဒီခါမှာဖိလိတိအမျိုးသားတွေဟာသူတို့ရဲ့သူရဲကောင်းကြီးကြဆုံသွားတာကိုမြင်တဲ့အခါမှာထွက်ပြေးကြတော့တာပေါ့ဣတရေလတပ်သားတွေလည်းအော်သံပေးပြီးဂါသမြို့နဲ့အေးချုံမြို့တကားတွေအထိဖိလိတိတပ်သားတွေကိုလိုက်ပြီးတိုက်ကြတယ်ဖိလိတိအမျိုးသားတွေဟာဒံယာရပြီးဂါသမြို့နဲ့အေးချုံမြို့တိုင်အောင်ရှာလီလန်းတစ်လျှောက်မှာအတုံးအယုံကြဆုံကြတဲ့ကွယ်ဖိလိတိတပ်စခန်းကိုလည်းဣတရေလတပ်ကဖျက်ဆီးပစ်လိုက်ကြတယ်ဒါဝိတ်ကတော့ဂေါလိယရဲ့ခေါင်းကိုယူပြီးယေရုရှလင်မြို့ကိုတည်ဆောင်သွားတယ်ဂေါလိယရဲ့လက်နက်တွေကိုတော့ဒါဝိတ်တို့တပ်စခန်းမှာသိမ်းဆဲထားလိုက်တဲ့ကွယ်တူလေးတူမလေးတို့ရေဒါဝိတ်ဟာဒါလန်လက်နဲ့အသုံးမပြုဘဲဖျားသခင်ရဲ့နာမတော်နဲ့ဂေါလိယကိုတိုက်ခိုက်နိုင်ခဲ့တဲ့အတွက်ကြောက်ခဲတလုံးထဲနဲ့အောင်မြင်ခဲ့တယ်။ကိုခုန်ကိုအားနဲ့လက်နဲ့အားကိုးတဲ့ဂေါလိယကတော့မရှုမလအသက်ဆုံးရှုံးသွားရတာပေါ့ကွယ်။ဒါကြောင့်ကလေးတို့လည်းဂေါလိယလိုဝါကျွားတဲ့လူတွေမဖြစ်ဘဲဒါဝိတ်လိုဖျားသခင်ကိုအားကိုးခွန်အားယူနိုင်ကြပါစေလို့ဆန္ဒပြုလိုက်ပါတယ်ကွယ်။ကြောက်ခဲတလုံးဖြင့်အောင်းနိုင်သူဆိုတဲ့ပုံပြင်လေးကိုနားတော်တာဆင်းရင်ရွှေလန်းချမ်းမြေ့ကြပါစေကွယ်။AWR မျော်လင့်ချင်းအတန်သွတ်တာရှင်များခင်ဗျာမျော်လင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3933018 လိုင်းခွဲနံပါတ်119တို့ဆက်သွယ်နိုင်ပါတယ်ခင်ဗျာသွတ်တာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့အမေးရှိရင်အဖြေရှိတယ်ဆိုတဲ့အစီအစဉ်ဖြစ်ပါတယ်ရှင်မေးစရာအော်မေးခွန်းလားဒီမေးပါဒီမေးခွန်းရဲ့အတွက်ဖြေစရာအဖြေရှိတယ်ရှိတယ်没事，脾气也。没事，脾气的干哪干的，多大心呀？个，明拉巴路，那公司大巴嘞。伊干哪个叫那拉米文干的，时间定时大批巴嘞。第一时间嘛，美工呀，姑尼去家里面报告了，下午呢有批巴嘞，怎么样？下午呢有明拉巴怎么样？明拉巴下伊。ဒီနေ့တခါဆရာကြီးခမရကြခန်းကြီး76အငယ်29မှာပါတဲ့ကျမ်းချက်ကလေးကဒွိဟဖြစ်ဆရာလေးတခုကျွန်တော်မေးချင်ပါတယ်ဟုတ်ကဲ့ဆရာထာဝရဘုရားစီဥပုံနေ့ကိုတင်တော်အားပေးတော်မူပြီးထို့ကြောင့်6ရက်မြောက်သောနေ့၌2ရက်အတွက်မုံကိုပေးတော်မူ၏လူတိုင်းမိမိနေရာ၌နေစေ9ရက်မြောက်သောနေ့၌မိမိနေရာမှဘယ်သူမျှမသွားစေနည်းဟုမောရှေအားမိန့်တော်မူ၏လို့ဆိုထားတဲ့ဆရာဆိုတော့ဘုရားသခင်ကကျွန်တော်တို့လူတွေဥပုံနေမှာဘဲမှမသွားရဘူးခီးမထွက်ရဘူးဆိုတဲ့သဘောမျိုးကိုဆောင်ထားတဲ့ကြမ်းကြက်များလားဆရာဆရာကျွန်တော်ဒီမိကုံးလေးကိုဖြေပေးစီခြင်းပါတယ်ဟုတ်ကဲ့ဆရာကြီးဒီကြမ်းကြက်လေးကိုကျွန်တော်ကြည့်လိုက်တဲ့ခါကျတော့ဒီကြမ်းကြက်လေးကမာနမုတ်ကောက်တာနဲ့သွားပြီးတော့တက်ဆိုင်နေတာတွေ့ရတက်တက်ခီးသွားတာနဲ့မဆိုင်ဘူးဆရာအော်ဒီနေရာမှာကျွန်တော်တို့ကဥပုံနေမှာမာနမုတ်ကိုထွက်ကောက်ဖို့မလိုဘူး
ဒီ6ရက်မြောက်သောနေ့မှာနှစ်ရက်စာဘုရားသခင်ပေးမယ်ဆိုတာကိုဖော်ပြထားတာဖြစ်တော့ဒီနေရာမှာဘုရားသခင်ကတာမန်ခီးသွားခြင်းကိုဆိုလိုခြင်းမဟုတ်ဘဲနဲ့မုတ်ထွက်ကောက်ရဘူးဆိုတာကိုဆိုလိုခြင်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်တမသစ်ကျမ်းကိုကြည့်လိုက်တဲ့အခါမှာခရစ်တော်ပင်လျင်ဥပုံနေ့မှာခီးသွားတာကိုကျွန်တော်တွေ့ရပါတယ်ရှင်လုကာခန်းကြီးလေးငယ်16မှာဆိုလို့ရှိရင်ထင်းထင်းရှားရှားတွေ့ရပါတယ်ဒါဒီကျမ်းချက်ဒီဥပုံနေ့မှာခီးမသွားရဘူးလို့ဆိုလိုတာမဟုတ်ဘဲနဲ့ဥပုံနေ့မှာဣသာလူမျိုးတွေထွက်ပြီးတော့မုံမကောက်ရဘူးဒီခေတ်နဲ့ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေမလုပ်ရဘူးဆိုတာကိုဆိုလိုခြင်းဖြစ်ပါတယ်ဆရာ။အော်ဟုတ်ကဲ့။ဆိုတော့ဒါဖျားသခင်ပြောထားတဲ့အရာတွေရှင်းရှင်းလေးပါ။ဥပုံနေ့မှာကျွန်တော်ကိုယ်ပိုင်စီးပွားရေးကိုယ်အလုပ်ကိုယ်အပြောအဆိုကိုယ်အမူအရာတွေကိုကျွန်တော်ချိုးချံချုပ်တီးရမယ်ဆိုတဲ့အလုပ်အပြောမျိုးကိုဖော်ပြထားတာအတွက်ကြောင့်ကျွန်တော်တို့ဒီဥပုံနေ့မှာညင်ဝတ်စွာနေလျက်ဖျားသခင်ဥပုံနေ့ကိုတန့်ရှင်းစွာစောင့်ထိန်အပ်တယ်ဆိုတဲ့အကြောင်းကိုရှင်းပြထားတဲ့ကြောင့်ဆရာသူပဲကျေးဇူးတင်ပါတယ်ဆရာကြီးဟုတ်ကဲ့ဆရာတောတာရှင်များခင်ဗျာအမေးရှိရင်အဖြေရှိတဲ့ကဏ္ဍမှာတောတာရှင်တို့တိလို့တဲ့တမာတရားပေါ်ကမိကွန်များကိုဖြေချပေးနေပါတယ်တော်ရရှင်တို့အနေနဲ့မေးခွန်းများမေးလို့တယ်ဆိုရင်ကုလမျိုးဝင် AWR မျော်လင့်ခြင်းအတန်းစာရိုက်တက်တာနံပါတ်681ဒုမုတ်989ဘိုးစာရိုက်ကြီးရန်ကုန်မြို့လို့လိမ့်မူတက်ပြီးတော့တော်ရရှင်တို့မေးလို့ရမေးခွန်းများကိုမေးမြန်းနိုင်ပါတယ်အမေးရှိရင်အဖြေရှိတဲ့ကဏ္ဍကနေတော်ရရှင်တို့ရဲ့မေးခွန်းများကိုကြိုဆိုလက်ရှိပါတယ်ခင်ဗျာYou're the one who's got the answer.
AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာရိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်။ email နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်။ internet ကနေ radio အတန်းတွေအစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့www.awrmyanmar.org ဖြစ်ပါတယ်ရှင်။သောတာရှင်များရှင်။ဓာရီတော်အတန်းစာပြီးစာဥထာဏကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာဥသင်တန်း၊ခရစ်တော်၏အသက်တာနှင့်တုန်သင်ချက်များ၊သင်နှင့်သင်ကျမ်းမာရေးစာပြီးစာဥသင်တန်း၊ရှာဖွေတွေ့ရှိခြင်းလမ်းညွှန်စာပြီးစာဥသင်တန်းကျမချင်းနဲ့တက်ရှိချင်းတင်ငန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဦးတင်နန်းတို့ဖြစ်ပါတယ်ရှင်။တင်နန်းအလုံးဟာအခမဲ့တင်နန်းတွေဖြစ်ပါတယ်။ဗျာဒိတော်အတန်းစာပြီးစာဦးဌာနသို့ဆက်သွယ်လိုပါကဗျာဒိတော်အတန်းစာပြီးစာဦးဌာနစာတိုက်တက်တာမှ683ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာ။တော်တော်ရှင်များခင်ဗျာ။AWR မြန်လင်းချင်းအတံမြန်မာအစီအစဉ်ကိုနာနဲ့6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 9033ညာပိုင်း9နိုင်မှ9နိုင်ခွဲအထိ22မီတာ kHz 13625ကနေထုတ်လွှင့်ပေးနေပါတယ်ခင်ဗျာ AWR မြန်လင်းချင်းအစာခရစ်တော်ကိုမျှော်လင့်သောတတ္တမနေအသင်းတော် KSDA အာကခွန်မှအတံလွှင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မြွန်လင်းချင်းအတံကိုဖမ်းယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ